သင်ဟာအာကာသထဲမှာလွင့်မျောနေတဲ့အာကာသယာဉ်မှူးတဦးလို့စဉ်းစားကြည့်ပါ။ရုတ်တရက်သင်ရှေ့မှာမဲမှောင်ပြီးအရာရာကိုစုပ်ယူနေတဲ့ black hole ကြီးတစ်ခုပေါ်လာတယ်။ဒီထဲကိုကျသွားရင်ဘာဖြစ်မလဲ။ဒီနေ့ဒီဗီဒီယိုမှာတော့သိပ္ပံပညာရှင်တွေရဲ့ခန့်မှန်းချက်တွေကိုအခြေခံပြီး black hole ထဲကျသွားရင်ဘာတွေကြုံရမလဲဆိုတာစူးစမ်းကြည့်ရအောင်။ black hole ဆိုတာဓာတ်ထုအလွန်ကြီးမားပြီးဆွဲငင်အားအလွန်ပြင်းထန်တဲ့အာကာသအရာတစ်ခုပါအလင်းတောင်လွတ်မြောက်အောင်မပြေးနိုင်တဲ့ဓာတ်ထုအစုအဝေးလို့ပြောလို့ရပါတယ်။ဒါကိုပုံမှန်အပေါက်လို့အမှတ်ယူလို့မရပါဘူး။အာကာသကွေးညွှတ်မှုတစ်ခုလို့မြင်လို့ရပါတယ်။ black hole ရဲ့နယ်နိမိတ်ကို event horizon လို့ခေါ်ပါတယ်။ဒီနေရာကိုဖြတ်သွားပြီဆိုရင်နောက်ပြန်လှည့်ဖို့လမ်းမရှိတော့ပါဘူး။သင်ဟာ event horizon နားရောက်တဲ့အခါspaghettification လို့ခေါ်တဲ့ဖြစ်စဉ်ကြုံရမယ်။သင်ရဲ့ခန္ဓာကိုယ်ဟာ black hole ရဲ့ဆွဲငင်အားကြောင့်အရှည်လိုက်စမ်းထုတ်ခံရပြီးခေါက်ဆွဲမြေလိုမျိုးရှည်လျားသွားမယ်။သင်ရဲ့ခြေထောက်ပိုင်းကခေါင်းပိုင်းထက်ပိုပြီးဆွဲငင်အားခံရမယ်။ tidal forces ကြောင့်ကိုယ်ခန္ဓာတဖြည်းဖြည်းဆန့်ထွက်သွားမယ်။အချိန်ဟာလည်းနှေးကွေးသွားမယ်။သင်ကျသွားနေတဲ့အချိန်မှာပြင်ပကလူတွေအတွက်တော့သင်ဟာ event horizon မှာရပ်နေသလိုမြင်ရမယ်။ event horizon ကိုကျော်ပြီးရင်သင်ခရီးဆုံးရာက singularity လို့ခေါ်တဲ့ black hole ရဲ့ဗဟိုချက်ပါ။ဒီနေရာမှာဓာတ်ထုဟာအမှန်နီးပါးသိပ်သေးပြီးထုထည်တူးညံ့နီးပါးရှိတယ်။အာကာသနဲ့အချိန်ရဲ့သဘောတရားတွေပြည့်ယွင်းသွားတယ်။သိပ္ပံညာမှာဒီနေရာကိုခန့်မှန်းလို့မရတော့ပါဘူး။တကယ်တော့သင်ဟာ singularity ထဲရောက်သွားချိန်မှာခန္ဓာကိုယ်တစ်ခုလုံးအမှုန့်ကြေသွားမှာပါ။ဒါပေမဲ့တချို့ theory တွေကစိတ်ဝင်စားစရာကောင်းပါတယ်။ holographic principle အရသင်ရဲ့သတင်းအချက်အလက်တွေဟာ event horizon မှာသိမ်းဆည်းခံရမယ်လို့ဆိုပါတယ်။ wormhole theory အရ black hole ဟာတခြားစကြာဝဠာကိုသွားတဲ့တံခါးဖြစ်နိုင်တယ်လို့လည်းယူဆကြပါတယ်။ဒါပေမဲ့ဒါတွေအားလုံးက theory သက်သက်ပါပဲ။ဒီတော့ black hole ထဲကျသွားရင်ဘာဖြစ်မလဲ။အဖြေကသင်ဟာ spaghettification ဖြစ်ပြီး singularity ထဲမှာအဆုံးသတ်သွားမှာပါ။ဒါပေမဲ့စိတ်မပူပါနဲ့ black hole နဲ့အနီးကပ်ဆုံးကြယ်စုစနစ်ဟာကျွန်တော်တို့ကမ္ဘာကနေအလင်းနှစ်1500အကွာမှာရှိပါတယ်။ဒီတော့အိပ်မက်ဆိုးမက်စရာမလိုပါဘူး။ဒီဗီဒီယိုလေးကို like လုပ်ပေးပါ subscribe လုပ်ပေးပါနောက်ထပ်စိတ်ဝင်စားစရာအာကာသအကြောင်းတွေအတွက်ဘေးကခေါင်းလောင်းလေးကိုနှိပ်သွားပါနော်။ကျေးဇူးတင်ပါတယ်။